โอเคกาตรีนาเนี่ยอดุดูไซโคโลจีเกมเล็กๆทุกข์สอดจ๋ามั้ยโอเคอ่ะสอดซะมั้ยปฐมอู้ซงดิกบ่าบัวปอนเนาะเบตระวะมาซูกูผิดลุยายเลยซูยิงเบตริษันผิดฉินแลซินซาบาฉิ่งไปมั้ยโอเคกดุติยาควอชั่นไอ้ตริษันน่ะกบ่าบัวมาไม่ชื่ออู้ซงยิงกูอ่ะเบตริษันทับผิดฉินดิแลစဉ်းစားပါအချိန်ပေးနေတယ် okay ကိုဖြစ်ချင်တဲ့တိရစ္ဆာန်လေးကိုစဉ်းစားနော် okay တတိယ question တကယ်လို့ပေါ့နော်အဲ့အရှိရာတိရစ္ဆာန်နှစ်ခုတော့မရှိဘူးဆိုရင်ကိုဖြစ်ချင်တဲ့တိရစ္ဆာန်ကဘာတိရစ္ဆာန်ဖြစ်မလဲစဉ်းစားစဉ်းစားဘာဖြစ်ရင်ကောင်းမလဲစဉ်းစားစဉ်းစားอือခေစဉ်းစားလို့ရည်လားခေစဉ်းစားလို့ရပြီဆိုရင်ဒီမှာအဖြေထွက်လာပြီဖြေကဘာလဲဆိုတော့ခဏကကိုကဘယ်တိရစ္ဆာန်ဖြစ်ချင်းလဲလို့ပြောလိုက်တဲ့ထဲမှာပထမအဦးဆုံးကိုဖြစ်ချင်းတဲ့တိရစ္ဆာန်လေးကတော့ကို့လူတွေမြင်တဲ့ပုံစံကို့လူတွေမြင်စေချင်တဲ့ပုံစံပြောရမှာလို့ကို့လူတွေကပေါ့နော်ဟိုကကိုစဉ်းစားလိုက်တာကဥပမာကြောင်ကလေးဆိုရင်အဲကို့လူတွေကိုကိုကလေနော်အော်သူတို့ငါ့ကိုကြောင်လေးလို့မြင်ကောင်းမှာဆိုပြီးကလူတွေကိုကိုကမြင်စေချင်တဲ့ပုံစံโอเคအဲဒုတိယတိရစ္ဆာန်လေးကိုရွေးလိုက်တဲ့ဟာကြတော့ကို့လူတွေတကယ်မြင်တဲ့ပုံစံအမကွာအဒူဒတရိတ်ဆန်ခွေးလို့ယူလိုက်တယ်ဆိုပါဆိုအဲဆိုရင်လူတရားကိုခွေးလေးလိုမျိုးမြင်တာဟိုတစ္ဆာရှိရဲ့ချစ်စရာကောင်းနေတခင်နာမနေအဲ့လိုပုံစံမျိုးပေါ့နော်โอเคကဲဒီတတိယ question ကတကယ် main အချက်ပဲဒီတတိယကိုရွေးချယ်လိုက်တယ်တရိတ်ဆန်လေးရကြတော့ကိုယ့်ရဲ့တကယ် identity အစ်စ်ကိုကဥမာကက်သလီနာဆိုရင်တိတ်ငက်ကိုရွေးချယ်လိုက်တယ်တတိယတရိတ်ဆန်ကက်သလီနာပထမတရိတ်ဆန်ကိုကက်သလီနာကြောင်လေးလိုယူလိုက်တယ်ဒုတိယတရိတ်ဆန်ကိုကက်သလီနာခွေးလေးလိုယူလိုက်တယ်အဲတတိယတရိတ်ဆန်ကိုကက်သလီနာတိတ်ငက်လိုယူလိုက်တယ်အဲ့ဒါကိုယ့်ရဲ့ identity အစ်စ်အဲ့တော့ကိုကအခု identity အစ်စ်လေးရပါလေ comment မှာရေးရခဲ့နော်ဒီ psychology game လေးအရန်ဆောက်လို့ကောင်းတယ်